ကိုဗစ်ကပ်ရောဂါကြောင့်တရုတ်နိုင်ငံကနေနှုတ်ထွက်ခဲ့ပြီးနောက်အော်စတြေးလျ၊တောင်ကိုရီးယား၊ကာတာနဲ့အင်ဒိုနီးရှားတို့ဟာ2023အာရှဖလားပြိုင်ပွဲကိုကျင်းပဖို့ကမ်းလှမ်းထားတာနဲ့တူအင်ရှင်နိုင်ငံကိုအောက်တိုဘာလမှာကြီးညာဖို့ဆုံးဖြတ်ခဲ့တယ်လို့တာဝန်ရှိသူတွေကတနင်္လာနေ့မှာပြောပါရယ်အားကစားပွဲတွေကိုအဓိကစိန်ခေါ်မှုဖြစ်စေမဲ့ view ဟာဖြစ်တဲ့ COVID လုံးဝကင်းစင်ရေးမူဝါဒကိုလိုက်နာတာကြောင့်တရုတ်ဟာ24သင်းရှင်ပြိုင်မဲ့ပြိုင်ပွဲကိုအင်ရှင်အဖြစ်ကနေမေလာကနှုတ်ထွက်ခဲ့တာပါ။အာရှဘောလုံးအဖွဲ့ချုပ် AFC ကပြိုင်ပွဲလက်ခံကျင်းပမဲ့ကမ်းလှမ်းထားတဲ့နိုင်ငံတွေကိုတောက်ကြနေမှာတင်သွင်းခွင့်ပိတ်သိမ်းပြီးနောက်ပြိုင်ပွဲကိုလက်ခံကျင်းပမဲ့ပြိုင်ဖက်တစ်တွေကိုဖော်ပြခဲ့ပါတယ်။ဩစတြေးလျဟာဒီပြိုင်ပွဲကို2015ခုနှစ်မှာကျင်းပပြီးနောက်ဒုတိယကြိမ်ဖြစ်လက်ခံကျင်းပဖို့ရည်မှန်းထားပါတယ်။တောင်ကိုရီးယားဟာ1960ပြည့်နှစ်မတိုင်ခင်ကအာရှဖလားကိုလည်းတစ်ကြိမ်ကျင်းပခဲ့ပူပါတယ်။2022ကမ္ဘာဖလားအင်ရှင်ဖြစ်တဲ့ကာတာနိုင်ငံဟာ1988နဲ့2011ခုနှစ်တွေမှာအာရှဖလားနှစ်ကြိမ်ကျင်းပခဲ့ပြီးဖြစ်ပါတယ်။ဒီပြိုင်ပွဲကိုအင်ဒိုနီးရှားမှာတော့တခါမှမကျင်းပဘူးပါဘူး။AFC လက်ခံကျင်းပမဲ့အင်ရှင်တစ်ကိုအောက်တိုဘာလ18ရက်မှာကျင်းညာမှာပါ။အာရှဖလားကို၄နှစ်တစ်ကြိမ်ကျင်းပပါရယ်။ကာတာဟာ2019မှာပြိုင်ပွဲရဲ့နောက်ဆုံးချန်ပီယံဖြစ်ပါတယ်ရှင်။